ပညာတို့ဟာဘဝအတွက်ဉာဏ်ချစ်ရထားတဲ့ပမဲ့ဘယ်လိုဖြစ်ရမှာရှိရတော့ဘယ်သူမှမသိပါဘူးကိုယ့်ရည်ရချက်ရဖို့အတွက်ပညာတွေလိုအပ်ပါတယ်ပညာရှိရကလည်းကျောင်းဆရာမှမဟုတ်ပါဘူးအပြင်ကအသိမွေးမှုပညာတွေပါပါဝင်ပါတယ်ကိုယ်အတိပညာအတပညာပေါ်မူတည်ပြီးလူတွေကကွန်လာရှရတဲ့ပြောကြပါတယ်နောက်တစ်ခုကမိဥပမာလိုပါပဲလူအားတဲ့အခါမိဥပမာတစ်ခုတစ်ခါကျေးဇူးမတင်ကြပါမယ်မိကြောင့်လို့အ